อ่ะเนี่ยล้างเนี่ยล้างไม่ล้างแผ่เปียมาไม่ตู่ล่ะโหจะเมนโกซาพี่รอบดุกกิ้วซาอ่ะดีป่ะเจ้ารู้ดีโหลบ่เมือนเนี่ยลาพี่ไม่เสร็จสรรค์พี่มาเจ้ารู้รอซู้ไม่สนเลยป่ะอ้าเมนูอ่ะเลยไอ้เจ็ดตีเลิกตะเหมี่ยวโหยิงคันเนี่ยโหป่ะอะไรเจ้าหนูไอ้กองนี่ซินเยตาเนียเนี่ยเลเมียวตัดเนียเนี่ยล่ะไอ้หมอจ้ะไอ้หมอจ้ะดีป่ะงาเนี่ยก็เลยลาดาหมอกูงาอาจุไม่ไปลงเนี่ยโหลาตาพี่มาเราเนี่ยเ
နိုင်ခဲ့ရင်ရောဒီညမအောင်ငါးစီမငါးလာတီတီကြုံခံရမယ်လို့နှစ်ဦးသဘောတူပြီးလက်မတော်သူကထိုးထားတာကျွန်မရဲ့အရှက်နဲ့တိတ်ခါကိုခီပါလာမယ်လို့မျိုးရှင်ကကျွန်မလုံးဝမလုံနိုင်ဘူးအေးမင်းကငါ့ကိုပြူစော်ရင်တောင်းပါပဲငါ့အတွက်အကျိုးရှိလားမရှိလားစဉ်းစားပါဦးမင်းကမှဒီကိစ္စမှာငါမားနေတယ်လို့ပြောချင်တယ်မားလို့လေအခုမင်းညီမလေးကသစ္စာလှုပ်သွားလို့နေရတယ်ကြုံကခံရတယ်ဒီအားတွေကိုဘာလို့လဲမေးနေတာဒီရိုးရင်းနေမလို့လို့ဖြစ်တာအခုကပတ်စံနဲ့ဝယ်ထားတာအလကားဘာမှမရဘူးနော်အဲ့ဒါရေးစိတ်လို့ထည့်ချလာ။ဟုတ်ပြီလားဗျာ။လူစားမဲ့ကီလိုလူလိုချက်ထားတာ။ဒါလည်းရှင်စားတတ်ဘူး။မင်းရဲ့ကြောက်တိုးဆိုတဲ့ဘဝ။ဇောက်ထိုးပြောင်းမှာလို့ပြ။ဒါနဲ့ဒီကောင်အရှင်နဲ့လက်ဘီးဖို့သတ်သိချင်တော့ဘိုးနေတာ။ဒီကောင်ကြောက်တိုးနေ။ရေမင်းကိုဖြတ်ရေကိုစုပ်ဘီးဖို့ပြန်စားချင်တာ။ကျောင်းညမလေးကိုကျောက်ရှိမှာကြိုးလို့ဆက်ဆံခဲ့တာ။ရွာသူရွာသားတွေအားလုံးကိုခောက်သွေးစုပ်ခဲ့တာကြီးတို့။လက်စားပြန်ချေရမှာကြောက်ချင်တာ။ဒီပစ္စာပဲခါလား။ဒီတမောကိုတိလျောက်စော်ကားတယ်ဟုတ်လားရှင့်ရဲ့အာကုတူတွေကလေရှင့်ကိုတနေ့ကျရင်ပြန်ပြီးကြိုးပေးမယ်အဲ့ခါကျရင်နော်အဲ့ဒီလောကရံကိုရှင်ခံနိုင်ရှင့်အောင်ကြိုးစားထားလိုက်ကြီးကြီးစုံတွေးလာတိုင်းတွေးအချီတွေကိုလွှဲပြီးအေးတေးကျင်းနာလူပြောတဲ့ချိန်တိုင်းတွေးမျက်ရည်လေးဝဲလေးရှိနေတော့ကြောက်တော့အခုလောက်ဆိုရင်တော်တော်သွေးပြတ်နေလားဟာသိတယ်ရပါဘောဒီကောင်းကွာဒီတက်ပေါ်ပြီးစုပ်ပြတ်တက်ပါသေးလို့ငါဆူတောင်းနေကွာတကယ်လေးအိမ်မှာရှိတဲ့ချိန်တုန်းကဆိုရင်ဆရာရဲ့စားရေးတောက်ရေးနေထိုင်အားလုံးအဆင်ပြေမဟုတ်လားဆရာဆရာသားဇွဲလေးနဲ့ဆိုရင်ကျွန်တော်တို့လည်းသဘောတူပါဆရာဆရာဘက်ကသာမိသားဖတာပြီးတွားပြီးတောင်းရမယ်ဆိုရင်ဇွဲလေးရဲ့အမေလည်းသဘောတူပါပါဆရာရှင်းမတူတာနောက်မဆုံးတာအလွယ်လွယ်ကူစုပ်ပြတ်ဖို့လဲမဖြစ်နိုင်ပါမမီနိုင်တဲ့ကြိုးလေးကတိတ်ခိုင်လို့နာကံကြမ้าဆိုတာတနေ့နေ့မှာသူ့အလက်ကိုအလက်ဆိုတာတော့ရောက်လာပါမယ်ငါအလက်ဆိုတာရောက်လာရင်တော့ဒီကောင်ရဲ့ဘဝတစ်ခုလုံးစောက်ပြတ်တက်သွားစီရမယ်ရရရအတိုးလာမှာပြေးတာ3လရှိသွားပြီနော်ပြီးမှတော့မင်းကြောက်တော့အဆိုးမဆိုးနဲ့